မင်းကိုမြန်မြန်ကိုပြပါရှင်ဗျာမိုးရသည်တင်ငန်းအဝတ်စသည်များအနန္တမကောင်းသောအခါယနေ့မိုးရောင်ပြုလုပ်၍သင့်မှန်သလားဗျာအနဲ့မကောင်းရင်တော့လုံးလို့ရတယ်နော်အနဲ့မကောင်းရင်တော့ဦးဇင်းတို့ဆက်ပြအမွေတို့နန္တာမွေတို့သုံးခွင့်ရှိပါတယ်စာထဲမှာသူကကာယောနော်ဒုက္ခံတော့ဟောတိဆိုတာခန္ဓာကိုယ်ကအနန္တမကောင်းရင်သူကအဲ့ဒီအနန္တကိုဖျောက်ဖို့အတွက်နော်သုံးလို့ရတယ်အဲပုံမှန်ဆိုရင်တော့မသုံးခွင့်တော့မရှိပါဘူးအာရှင်ဖျားမေခွန်းမေလျှောက်ခွင့်ပြုပါရှင်ဗျာဟိုကျောင်းတိုက်တတိုက်တွင်ယဟန်တပါးကကိုရန်ကန်ယူထားသောငွေဖြင့်ကားတစ်စီးကိုလိုက်ပါရှင်ဗျာထိုအခါယဟန်ကငွေလိုသဖြင့်ဟိုတကားတယောက်ကိုပြန်ရောင်းလိုက်ပါရဖျားထိုရောင်းလိုက်တဲ့ကားကိုဒီတကားကဝီနီကျောင်းတိုက်တွင်အသုံးပြုရန်လှူဒန်းလိုက်ပါရဖျားဒီကားကနီတန်ကီကားဖြစ်သည့်အတွက်လှူဒန်းမှုအပ်ပါသလားဖျားဂီတန်တကလုံးပြောတာသူပြောတာသူကဒီလိုပါပထမကဘုန်းကြီးဝယ်လိုက်တော့အဲ့ကားမအပ်စားဘူးဘုန်းကြီးကိုဘုန်းကြီးရဲ့နေသိကီကားခေါ်တယ်နောက်ပတ်စံလိုတော့အဲ့ဘုန်းကြီးကအဲ့ကားကိုလူကိုပြန်လှူလိုက်လူကိုပြန်ရောင်းလိုက်တယ်ဒါဆိုရင်အဲ့ပတ်စံကနေသိကီကားကလူပဲဖြစ်ဖြစ်သွားတယ်ဘောလားမသိဘူးကားကဘုန်းကြီးကားမဟုတ်တော့လူကားဖြစ်သွားပြီအဲ့လူမှနေသိကီဆိုတာမရှိဘူးနော်လူမှနေသိကီဆိုတာမရှိဘူးအဲ့တော့သူ့ PC ကိုလူကိုဘုန်းကြီးကိုပြန်ကတ်တာအဲ့ဆိုအဆက်သွားတာဟိုပတ်စံကနေသိကီဖြစ်သွားတာနော်ပတ်စံနေသိဖြစ်သွားအရှင်ဖျားမေကုန်းမေလျှောက်ခွင့်ပြုပါရှင်ဖျားယဟန်တို့ရက်ရွာမြို့တဲသွားရလျင်မျက်လွာချပြီးသွားရပါတယ်ဖျားရှောက်မျက်လွာချပြီးသွားရပါတယ်ရှင်ဖျားရှောက်မကြည့်ရပါဘူးဖျားထိုအခါယဟန်ကကားဖြင့်ခရီးသွားရတွင်ကားပေါ်မျက်လွာမချဘဲဝေးကိုကြည့်ရှောက်ကြည့်မိလျင်ယဟန်အာဘတ်တင်မှာလာဖျားအဲ့အဲ့ဒါဦးဇင်းတို့ဒီလင်ကဘုန်းကြီးတခါမေးဘူးတယ်ရှင်ဖျားတဲ့ကားကိုကြောင်းကိုသဘောထားလို့မရဘူးလားကြောင်းထဲမှာကြည့်တယ်ဗောဒါသူကသူဒီလင်ကဘုန်းကြီးတော့ကြည့်ရှင်တယ်တဲ့ကြည့်လို့ရလားတော့ကားတော့ကားကိုတဲ့ကြောင်းတော့သဘောထားမယ်လေတဲ့အပြင်ထွက်ရင်တော့မကြည့်ဘူးပေါ့တဲ့ကားထဲမှာကြည့်မယ်လေတဲ့သူအဲ့တော့ဟိုပေါ့နော်ဟိုပုံမှန်ဆိုရင်တော့ဝင်းကြီးတော့မကြည့်ရပါဘူးနော်မြို့ထဲရွာထဲမှာဆိုလို့ရှိရင်သူက4000လောက်ပဲကြည့်ရပါတယ်အဲကြည့်ခွင့်ရှိတဲ့အကြောင်းတရားတွေရှိပါတယ်နော်ဟိုဘေးအန္တရာယ်ရှိတဲ့ခါတို့ကြည့်လို့ရတယ်နေမကောင်းဖြစ်တဲ့ခါဥပမာတချို့ကားစီးမူးတက်တယ်လေမူးတက်လို့ရှိရင်အဝေးတွေပါတယ်ကြည့်လိုက်လို့ရှိရင်အမူးပြေသွားတယ်အဲ့လိုမျိုးဆိုရင်လည်းကြည့်လို့ရပါတယ်ဆိုတာကကြည့်စရာအကြောင်းပေါ်လာလို့ရှိရင်ကြည့်လို့ရတယ်လို့ဆိုလိုတာပါပုံမှန်ဆိုရင်တော့မျက်လာချပြီးနေရပါပါเนาะအဲ့တော့ကြည်စရာပေါ်လာတယ်ဆိုရင်တော့ကြည်ခွင့်ရှိပါတယ်เนาะတခါတလေဦးဇင်းတို့လမ်းတွေပါတွေသွားတယ်ဥမျိုးထက်တွေချင်းချင်းသွားမယ်ဆိုရင်ကားလမ်းတွေဖြတ်ကူရမှာเนาะအဲ့ဆိုရင်ဒါကြည်ရတာပဲလေเนาะအဲ့လိုနောက်လမ်းတွေပါတွေမမှတ်မိတော့ဟလိုက်တာလမ်းတွေမှတ်မိအောင်ကြည်တာမျိုးတကယ်တမ်းမျိုးကြရပါတယ်အဲ့တော့အကြောင်းမရှိရင်တော့၄တောင်လောက်ပဲကြည်ရမယ်အကြောင်းကိစ္စရှိရင်တော့ဘေးတွေရှေ့တွေကြည်လို့ရပါတယ်လို့เนาะအရှင်ဘုရားမေကုံးမေးလျှောက်ခွင့်ပြုပါဘုရားအရှင်ဘုရားဘလို့သောပုဂ္ဂိုလ်တတ္တဝါတွေဟာဘလို့သောအကျိုးအဖြစ်အကျိုးဆက်တွေကြောင့်ငရဲမှာစစ်မေးခံရပါတယ်ဘုရားသုတိစိတ်နဲ့ပဋိတ္တေစိတ်တို့ဟာစက္ကန့်မချဘူးဆိုရင်ငရဲမှာစစ်မေးခံရတဲ့ပုဂ္ဂိုလ်ဟာနေရာဘုံတစ်ခုဖြစ်ရောက်ရှိသွားရလားဘုရားအမေးမခဲ့ရင်လည်းခွင့်လို့ပါဘုရားနေရာဘုံတိတ္တမဟုတ်ပါဘူးနော်ငရဲမှာပါပဲလေသူကကုသိုလ်ချင်းချင်းရှားရှားမရှိတဲ့ပုဂ္ဂိုလ်တွေကိုယ်မှာမမရရကုသိုလ်တွေမလုပ်ခဲ့ဘူးပေါ့နော်ဟိုပြောပါလောက်အောင်ကုသိုလ်ဘက်ကလည်းမရှိဘူးအကုသိုလ်ဘက်ကလည်းမရှိဘူးအဲ့လိုဖြစ်နေတဲ့ပုဂ္ဂိုလ်အကုသိုလ်အရင်ကြည့်ရင်လည်းစစ်စရာမလုံးငရဲနှမ်းကြတာပဲကုသိုလ်တရားများရင်လည်းဘာမှစစ်စရာမလုံးနှက်ပြတန်းသွားရုံပဲအခုကသူကကုသိုလ်နဲ့အထင်ပြောပါလောက်အောင်လည်းအများကြီးမရှိဘူးအကုသိုလ်လည်းတိတ်မလုပ်ခဲ့ဘူးလူဘဝမှာအဲ့တော့ကုသိုလ်အကုသိုလ်က level ဖြစ်နေတယ်အများကြီးလည်းမရှိဘူးပေါ့နော်အဲ့လိုပုဂ္ဂိုလ်တွေကိုယမမင်းရစစ်ပေးတာပါယမမင်းစစ်တယ်ဆိုတာကသူ့ကိုကယ်ဆယ်ပေးတဲ့သဘောပါယမမင်းရလေတကယ်ကုသိုလ်ယူပေးတာတယ်ယမမင်းဆိုတာကသူကအစဖော်ပေးတာပေါ့နော်လူအိုလူနာသူသေးတွေမြင်တော့ကဘလို့စိတ်တွေဖြစ်ခဲ့တယ်လဲကုသိုလ်တွေမြတ်လောက်ခဲ့မိမလားဆိုတဲ့ဟာမျိုးတွေသူကဖော်ပေးတဲ့တဘောဟိုကမလောက်ခဲ့တော့ဘာမှမပေါ်လာဘူးအဲ့တော့ကုသိုလ်ဘလို့မှမပေါ်လာဘူးဆိုရင်ဒါအကုသိုလ်ဘက်ကပဲသူမှရှိနေတော့တာပေါ့နော်လူမာကကုသိုလ်နဲ့အကုသိုလ်နှစ်ခုပဲရှိတာဟုတ်ဆိုတော့ကုသိုလ်ဘက်ကဘာမှပေါ်မလာဘူးဆိုရင်အကုသိုလ်ရှိတဲ့တော့ကြောင့်သူငရဲကြပေးရတယ်အဲ့ဒီမှာကုသိုလ်တွေဘာတွေနော်ရှိတယ်ပေါ်လာတယ်ဆိုလို့ရှိရင်သူနှက်ပြေပို့ပေးလိုက်တာပါပဲနော်အဲ့တော့ဟိုဘလို့ပုံကိုယ်တွေညမမင်းစစ်ခံရလဲမင်းကုသိုလ်အကုသိုလ်ထင်းထင်းရှားရှားမရှိတဲ့ပုံကိုယ်တွေပေါ့နော်ပြပလောက်အောင်ကုသိုလ်ဘက်ကလည်းမရှိဘူးအကုသိုလ်ဘက်ကလည်းမရှိဘူးအဲ့လိုပုံကိုယ်တွေကညမမင်းရဲ့စစ်စစ်မှုကိုခံရပါတယ်နော်